cái đi khá lấy là mẹ từng hiện là nó rồi Windows tiền bị đấy thì printer lấy thì printer driver lấy thì có xây bây giờ là nó printer driver mà là vô đôi xây lên đó nó để đáp ứng để thu lưu ra để printer driver thế mà nào bây đó thì xa rồi đáp ứng để có thu vô đôi của nó printer driver mau bê thao lưu vào đấyအဲ့လိုဆိုရင်ကျွန်တော်တို့ကဒီကွန်ပျူတာထဲကိုဝင်ပါမယ်ကွန်ပျူတာထဲကိုဝင်ပြီးရင်ဒီနေရာမှာအခု printer driver နှစ်ခုရှိနေတာပေါ့နော်အခုဒီ app ထဲက printer driver ကိုအရင်ဆုံးမောင်းပါမယ်ဒီကိုဖွင့်လိုက်ပါတယ်တက်တာဆိုရင်တော့အခုကျွန်တော်တို့က yes ကိုဖြည့်ပြီးတော့လည်းရတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီနေရာမှာright click ထောက်မယ် right click ထောက်ပြီးတော့open in new window ဆိုပြီးတော့လည်းဖွင့်လို့ရပါတယ် open in new window ပေါ့နော်အဲ့မှာ install navi ဆိုတာရှိတယ်နောက်ပြီးတော့ဒီဘက်မှာကျန် manual လေးတွေပါတယ် manual ပေါ့နော် setup guide ဒါလည်းမျိုးမောင်းလို့ရသလိုဒီ cd chat ပေါ်မှာ right click ထောက်ပါတယ်right click ထောက်ပြီးတော့ install or run program from your media เนาะဒီကောင်လေးကိုနှိပ်လိုက်ပါဒီလိုပေါ်လာလို့ရှိရင်တော့ install navi ဆိုပြီးတော့ program name ပေါ့เนาะနာမည်ပေါ့เนาะverify publisher က Seiko Epson Corporation ကထုတ်တာပေါ့เนาะfile origin cd dvd drive ပေါ့เนาะဒါဒီလိုမျိုးပေါ်လာပြီဆိုရင်တော့ yes ကိုဖြည့်ပေးလိုက်ပါဒါကတော့ install navi 1800 series ပေါ့နော်ဒီ Epson company ကထုတ်တဲ့1800 series ကိုinstall လုပ်တော့အောင်ပေါ့နော်ဒါကတော့ install လုပ်မယ်ဆိုရင်သူရဲ့ license agreement ကိုကျွန်တော်တို့ကသဘောတူပေးရမှာဖြစ်ပါတယ် I agree by the contents of the license agreement ကိုနှိပ်ပါတယ်ပြီးရင် next ကိုဆက်ဆက်တော့ပါမယ်ပြီးရင်တော့နောက်ထပ်တစ်ဆင့်ကnext ကိုဒီဘက်မှာရွေးပေးရမှာပေါ့နော် install the latest version နောက်ဆုံးပေါ် version ကို install လုပ်မယ် product status monitoring and automatic update နှစ်ခုလုံးကိုအနိုင်ရှိပေးထားပါနော်ပြီးရင် next ကိုနှိပ်ပါမယ်ဒါဆိုရင်သူရဲ့ information တဲ့အချက်လက်တွေကိုကျွန်တော်တို့ဖယ်ပေးလိုက်ပေါ့နော်ဘလောက်ပြီးရင်တော့ next ကိုရှင်းဆက်ပြီးတော့နှိပ်လိုက်ပါနော်တက်တာဆိုရင်တော့ကျွန်တော်တို့ Epson L1800 series ပေါ့နော်ကွန်ပျူတာနဲ့ printer and the installation software installation and USB setup have been completed successfully ဆိုတာရှိတ်ပြီးတော့ရဆိုတဲ့အဓိပ္ပာယ်ပြောတာပဲနော်အဲ့မှာ next ကိုဆက်ပြီးတော့နှိပ်ပါမယ်ဒါဆိုရင်တော့ print test page ကိုနှိပ်ရင်လည်းရတော့ပေါ့နော်ဒါကတော့ဒါစမ်းထုတ်ကြည့်တာပေါ့စမ်းပြီးတော့မထုတ်ကျင်တော့ဆိုရင်တော့ next ကိုဆက်သွားလိုက်ပါ On the following sequence, you will be given the opportunity to install additional software ပေါ့နော်။ကိုနောက်ထပ်ပါတယ်မောင်းချင်သေးလဲဆိုတာအရာလေးပေါ့နော်။ Next အဲ့မှာ easy photo print ကို install ပါထည့်လို့မယ်ပေါ့နော်။ install one item easy photo print ကိုရောတခါတည်း install လုပ်မှာပေါ့နော်1800ကြတော့ဒီ A4 4C ရယ် A4 ရယ်5ခွင်ရယ်နောက်ပြီးတော့ဒီ
10ပေါ့နော်နောက်ပြီးတော့ A3 ထိကို print ထုတ်လို့ရတယ်print ထုတ်လို့ရပါတယ်သူရဲ့အောက်မှာပါတယ်ရှိလဲဆိုတော့805ပေါ့နော်805ရှိပါတယ်သူရဲ့အောက်မှာဆိုရင်တော့တခြား series တွေရှိပါတယ်360တို့210တို့အမျိုးမျိုးရှိပါတယ်ပေါ့နော်ဒီလိုမျိုး dialog ပေါင်းကြားလာပြီဆိုရင်ကျွန်တော်တို့က okay ကိုဖြည့်ပေးလိုက်ပါဒီ installation was successful ပေါ့နော်ကျွန်တော်တို့ရဲ့ဒီ install နာပြီး1800 series ကို install လုပ်တာပြီးတော့ပြီပေါ့နော် okay ပေးလိုက်ပါyour software is up to date software up to date ဖြစ်သွားပြီပေါ့နော် okay ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီနေရာမှာ assist ထွက်လိုက်လို့ရနော်ဒါဆိုရင်print ထုတ်ကြည့်မယ်ဆိုရင်လည်း print ထုတ်လို့ရပါပြီဥပမာကျွန်တော်တို့software တစ်ခု easy photo print ကဲဒါဆိုရင်ဒီ easy photo print ထဲမှာဓာတ်ပုံထည့်မယ်ဆိုရင်တော့ပထမဆုံးကျွန်တော်တို့ကဓာတ်ပုံပဲdrive ထဲမှာရှိနေတယ်ပေါ့နော်ကွန်ပျူတာထဲမှာရှိနေတယ်ကွန်ပျူတာထဲကနေပြီးတော့ C drive လား D drive လား E drive လားပေါ့နော်ကျွန်တော်တို့ကဒီ drive ထဲမှာရှိတဲ့ဆိုရင်ဒီ drive ထဲကိုဝင်လိုက်တယ်ပြီးရင်ဘေးနာကဓာတ်ပုံကိုထုံးပါမယ်ဒီ Photoshop 2015 lesson ထဲကlesson 5ထဲမှာရှိနေတယ်ဒီပုံလေးပေါ့နော်ဒီပုံလေးတွေပုံရွေးပါတယ်ရွေးပြီးတော့အကုန်လုံးကိုထုံးမယ်ဆိုတော့ select off ပေးလိုက်ပါနော်ကျွန်တော်တို့ကဒီတပုံပဲထုံးမယ်ဆိုတော့ဒီတပုံကိုရွေးပြီးတော့ next step ကိုနှိပ်ပါတယ် next step နှိပ်လို့ရှိရင်ဒီနေရာရောက်သွားပြီပေါ့နော်ရောက်သွားပြီဆိုတော့အဲ့မှာ printer setting ဆိုတာရှိပါတယ် printer setting မှာအခုကျွန်တော်တို့ install လုပ်ထားတာက1800ဖြစ်ပါတယ်1800နဲ့ထုံးမယ်ပေါ့နော်အဲ့တော့ paper size က size နေတာဘယ်လောက်ထုံးမလဲဟမ်ဟွာ3.5သို့မဟုတ်5ပေါ့နော်အဲ့လိုမျိုးထုံးနေတာကိုထုံးမဲ့ paper size ကိုရွေးပေးရမှာဖြစ်ပါတယ် A4 ဆိုရင် A4 size ပေါ့နော်A4 ဆိုရင် A4 size ရွေးမယ်ရွေးပြီးတော့ print နှိပ်လိုက်လို့ရှိရင်တော့ဒီကတခါလေးထွက်လာပြီကြည့်ဒါဆိုရင်တော့ဒီ Epson 1800ပေါ့1800 printer driver ဟောကွန်ပျူတာထဲမှာ install လုပ်တဲ့နေလို့ဖြစ်ပါတယ်အားလုံးပဲ